Hello bạn, xong đó mai này xoay phần của loại game phần của mình đã đọc khó để đã install được đoạn mình sử dụng cho ngoài rồi cho ngoài để đã install được rồi lúc giờ xí vào đấy mà phụ vào đấy nhà ấy vậy ấy đó thì sao nên học cho nó là phải để đã install được rồi cho bà lồng đấy để đã install pi y hay mà là để đã qua đi lồng đấy ấy để đã biết để đã mua làm phim ấy alo dùng mình nó để đã biết mà xí mà đã mua alo dùng mình alo mình rồi cho cả sa object của đi sao mà ấy cả sa object của bà lồng mà đấy database ရဲ့ ထွက် လာတဲ့ reset tempo တွေကို ကျွန်တော်တို့ cursor ထဲမှာ ခက်တာ တင်လို့ရတယ် ပြီးတော့ cursor ကိုသုံးပြီး ကျွန်တော်က loop iteration လုပ်ပြီးတော့ ဖြေရှာလို့ရတယ် ဟုတ်ပြီ နော် message cursor ကိုဘာလို့တက်မှတ်ရမလဲ ဆိုတော့ မြားလေး တစ်ချောင်း လို့တက်မှတ်လိုက် cursor ဒီရန်လေး မြားနဲ့ ထောက်ပါ တော့ rosy rosy ကျွန်တော်တို့ ထောက်ပေးလို့ရတယ် cursor ထဲမှာ ဒီ tempo တွေ အားလုံး ရှိရတာ ပြီးတော့ cursor ထဲမှာ မြားလေး တစ်ချောင်း ရှိတယ် အဲ့ မြားလေးကို သုံးပြီးတော့ ကျွန်တော်တို့ လိုချင်တဲ့ data row ကို ထောက်ပြီးရတယ် အဲ့ဒါ မြားလေး ပေါ့ နော် hello thảo này bam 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 thảo bị lâu lâu mấy nên là casa đặc khu cho nó xịp bị cho nó mới sử dụng copy cái database ở simple casa data đấy vậy đó nên đó casa ở chỗ xịp bị cái mà query phải mấy query bao lâu mà này query phải cái này parameter này nhà ấy bao tv colon slash slash ok mấy group by having an order ok anh ấy đặt mua gì bao bao là cho nó một chiếc chiếc áo tv là đó xem mà tv này mà colon là đó bé colon này dùng mà là cho nó student name or student code or student city or id or legu yu me bo sa phi a long pyo lo ya de na ma ma chano lo wa colon ni a long pyin string argument chano lo wa apoma slash ni ma shi de slash ma tan mo dai ma support ma pe be ne string argument ma support pe lo ya de blo ma pa kane shin pya lo mo khi la wo kana sa lo tu ni ya ya de bo paw le me pi lo group by a ja lo chano lo wa o su le phwe me male ni chi chi la ke female ni phi chi la ke to mo ho age 40 ni chi chi la ke sa phi group having a ja chano lo wa having brown color တော့ having black color ဒီ database တွေမှာ tambo တွေ များပေးထားတဲ့ခါကျရင်အသေးသေးရှာလို့ရတဲ့ having နဲ့ order by id လား order by descent order by ဆိုပြီးတော့ descent လား accent လားစသဖြင့်ဟိုကနန်တန်ဖိုးရသူ့ရဲ့ id ရဘယ်လိုစီမလဲဆိုတာစသဖြင့်တက်မှတ်တဲ့အချက်တွေကိုခေါ်တာဒါပေမဲ့ကျွန်တော်တို့ကအဲ့အချက်တွေကိုမတွားဘူးကျွန်တော်ကကျွန်တော်သွားမှာဒီ၃ချက်ကိုမသွားဘဲနဲ့ဟဲ့ဒီရှေ့ပိုင်းအားလုံးကိုသွားလိုက်မယ်တီးပဲ colon selection selection occupy ဒါကဟိုအသေး plus ပတ်တာအရေးကြီးတာအဲ့တော့ကျွန်တော်တို့မှာလာပြီးတော့မလုပ်မလဲဒီ cursor တက်မှုရလာခဲ့ပြီပေါ့ဟဲ့ cursor ကမလုပ်မလဲဟဲ့လို query ဖမ်းလိုက်ရင်ကျွန်တော်ဆိုကြပါတော့ student ဆိုတဲ့ table ထဲက id ရဲ့ဒီမှာနော်ဟုတ်ပြီနော် query လမ်းဖမ်းတာနော် query statement နဲ့ student ဆိုတဲ့ table ထဲက id student name student code student city တွေအားလုံးကိုယူခဲ့ပြီဆိုဘာရမလဲဒီချက်တွေအားလုံးကျွန်တော်တို့ရလိုက်မယ်ဒီရလာတဲ့အချက်တွေအားလုံးကဘယ်ထဲမှာဝင်နေတာလဲ cursor object ထဲမှာဝင်နေပြီ။ဒါကြောင့်လဲကျွန်တော်တို့ဟိုမှာ cursor နဲ့လမ်းဖမ်းလာတာဟုတ်။အဲ့ဒီ cursor object ရဲ့ demo တွေကိုကျွန်တော်တို့ယူမယ်ဆိုရင် cursor ကို pointer ပြန်ထောက်ပေးရမယ်။ cursor ကဒီနေရာရောက်အောင်လေတူပါ။အဲ့ဒါကိုကျွန်တော်ကအပေါ်ထိတ်ကိုသွားသိချင် cursor.move to first ဆိုပြီးတော့ထိတ်ကိုသွားခိုင်းလိုက်တယ်။ဟုတ်ပြီ။ထိတ်ကိုသူရောက်သွားပြီဒီ number 1 row ဟုတ်ပြီနော်။ number 1 row ကိုရောက်သွားပြီဆိုတော့ဘယ်ထိကျွန်တော်တို့ run မှာလဲဆိုတော့ဒီတစ်ချက်မေးတယ်။ဟုတ်ပြီ။လောလောဆယ်အခြေအနေမှာ move to first မှာကျွန်တော်ကအဲ့ဒီ number 1 row မှာရှိပြီဟုတ်ပြီเนาะကျွန်တော်ကဒီအထိသွားမှာလေเนาะဒီအထိကိုကျွန်တော်ကဘယ်လောက်လဲမသိဘူး10ခုလည်းဖြစ်နိုင်တယ်15ခုလည်းဖြစ်နိုင်တယ်အခု100လည်းဖြစ်နိုင်တယ်အခုကြည့်လို့6ခုလည်းတော့မဟုတ်တာတေးကြတယ်အဲ့တော့နောက်ဆုံးအထိသွားမယ်လို့ကျွန်တော်ကပြောရတယ်ဘာလဲ c.casa.xafralex နောက်ဆုံးတစ်ခုရဲ့နောက်လို့ပြောတာအဲ့တော့နောက်ဆုံးတစ်ခုရဲ့နောက်မရောက်ခင်ဆိုပြီးကျွန်တော် not နဲ့ခံလိုက်တယ်အဲ့တော့နောက်ဆုံးတစ်ခုမတိုင်မီတစ်ခုပေါ့နောက်ဆုံးတစ်ခုရဲ့နောက်တစ်ခုမတိုင်မီတစ်ခုနောက်ဆုံးတစ်ခုမှတော့နောက်တစ်ခုမရှိတော့ဘူးဒီရနောက်တစ်ခုမတိုင်မီတစ်ခုဆိုနောက်ဆုံးတစ်ခုကိုပဲညွှန်တာပေါ့နော် x alpha lax ပြီးတော့တတိယပါရမီတာကတော့ကျွန်တော် c.move to next next ဆိုတာဘာလို့ပြောရလဲ c ကပထမအချိန်မှာကျွန်တော်က looping လုပ်မယ်ပထမ row ကိုရောက်နေမယ်ဒုတိယအချိန်ကျရင်ကျွန်တော်က move to ဟိုကအဆုံးအထိကဘယ်ထိသွားမလဲဒီထိသွားမယ်တော့ move to first ပထမဆုံးနေရာကနေအဲ့ဒီအဆုံးအထိသွားမယ်ဟမ move to left or x alpha lax ပြီး move to next ပထမဆုံးနေရာနေပြီးတော့ move to next နောက်တစ်ခုရှိမယ်ပြီးသွားရင်move to next နောက်တစ်ခုရှိမယ်ပြီးသွားရင် move to next နောက်တစ်ခုရှိမယ် c++ counter plus plus တို့ auto increment တွေအတိုင်းပါပဲတစ်စီရွှေပေါ်တာကိုပြောတာဟုတ်ပြီနော်အဲ့လိုဖြတ်ပြီးတော့ cursor ဒီနေရာကိုရောက်နေပြီတော့ပထမအချိန်ရောက်နေပြီ move to first ဆိုတော့ပထမအချိန်ဒီမှာရောက်နေပြီဆိုရင်ကျွန်တော်ကဟဲ့ဒီ column ကိုဖတ်မယ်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  column ကိုဖတ်တဲ့အခါကျရင် column index နဲ့ဖတ်ရတယ်ဒီကောင်ဆိုရင် index 0ဒီကောင်ဆို index 1ဒီကောင်ဆို index 2ဒီကောင်ဆို index 3အဲ့တော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ဟိုမှာကျွန်တော်တို့ for loop နဲ့ looping လုပ်ပြီးွားပြီအဆုံးအထိကျွန်တော်တို့ run ချအောင်မယ်တစ်ခေါက် run နိုင်တစ်ခေါက် run မယ်ဆိုပြီးတော့ move to first is a for last move to next ဆိုပြီးပေးပြီးွားပြီအဲ့တော့ကျွန်တော်က c.get string ဆိုရဲဖမ်းတဲ့ခါကျရင်ကျွန်တော်ဒီမောင်မောင်ရခြင်းနေပေါ့
ကစားဒီနေရာရောက်နေရဲအဲ့ဒီနေရာရောက်တဲ့အချိန်မှာကျွန်တော်ကမောင်မောင်ရကြတယ်ဆိုရင်အဲ့ဒီမောင်မောင်ရဲ့ online index ကိုပေးရတယ်ဒီကောင်က online index ID က0သူကဒီကောင်က1ဒီကောင်က2ဒီကောင်က3အဲ့တော့မောင်မောင်လိုရင်ကျွန်တော်က index ကိုပေါင်းအောင်လမ်းပေးလိုက်ဒါဆိုရင်မောင်မောင်ရလိမ့်မယ်ဒါပေမဲ့ဒီနေရာအမြဲတမ်းမတည်ကြဘူးနောက်ဆို column 3ဒီနေရာလေးမှာနောက်ထပ်တစ်ခု column တစ်ခုလိုတယ်ဆိုကျွန်တော်တို့က0 1 index မဟုတ်တော့2 index ဖြစ်သွားရင်အဲ့ဒီအချိန်ကျရင်အရင်ကရေးခဲ့ statement တွေမှားသွားလိမ့်မယ်ဒီလိုမဖြစ်အောင်လို့ကျွန်တော်ကဘာလုပ်မလဲ column index line မယ်သူကကျွန်တော်တို့ကဘာပေးလိုက်မလဲဆိုဒီ table name ကိုပေး column name ကိုပေးလိုက်မယ်အဲ့ဒီ column name ပေးပြီးတော့အဲ့ဒီ column name ရှိတဲ့ index ကဘယ်လောက်လဲလို့ကျွန်တော်လမ်းမေးမယ်အဲ့ဒါဘယ်လိုလမ်းမေးလဲဒါ ID ဆိုကျွန်တော်တို့က ID ပြီးတော့ c.getIndex column index ကိုလိုက်ရမယ်လို့ကျွန်တော်ပြောတယ်ပြီးရင်သူက string value လမ်းထောက်ပါပေးလိုက် int string value ရှိတဲ့ column index ကိုကျွန်တော်တို့လမ်းပေးလိုက်မယ်ဟုတ်ပြီနော်တဘောပေါက်ရနော်ဆိုကြပါစို့ကျွန်တော်တို့ကဒီနေရာဟို student cd က column index block လဲလို့ကျွန်တော်သိချင်တယ်သိချင်ကျွန်တော်က student cd က column index block လဲလို့သိချင်တယ်သိချင်ကျွန်တော်ကကျွန်တော်ဖုံးလာနေလို့ကျွန်တော် silent တော့လောက်ထားတယ်ဒီ student ကြီးရဲ့ column enter block လောက်ရခြင်းသူ့ကိုကျွန်တော်က get column enter column enter ပြပေးပါဆိုပြီးတော့ဒီ method သုံးပြီးလို့ရတယ်သုံးပြီးတဲ့နောက်ကျွန်တော်က base သူ့ရဲ့ string type ဖြစ်တဲ့ student cd ကိုလမ်းထောက်ပေးလိုက်ဒါဆိုရင်သူ့ရဲ့ column enter ဖြစ်တဲ့ through ကိုချပေးပါ okay အဲ့တော့ဒီဘောပေါက် wise ဆိုကျွန်တော်နောက်တဲ့ subview ဆက်သွားမယ်နောက် column index က student name ကိုယူမယ် column index 4ခုယူရမှာလေနောက် column 4ခုရှိတော့ပြီးမှကျွန်တော်တို့က query လမ်းဖမ်းချလိုက်မယ် sp.append ဆိုပြီးတော့ c.guest တွေ index c.guest တွေ name index တွေဘယ်ရရတဲ့ index တွေကိုလမ်းပေးတာနော် name index တွေ code index တွေ cd index စသဖြင့်ရရတဲ့ demo တွေအားလုံးကိုတစ်ခုစီးစက်တိုက်ပေးသွားလိုက်မယ် okay အဲ့တော့နောက်တစ်ဆင့်ကျွန်တော်ဒါတွေလက်တွေ့တွားလောက်လိုက်မယ်ဗျာကျွန်တော် query ရင်တော့ဖမ်းလိုက်မယ်နောက်တစ်ဆင့်တွားကြရမလို့တွေနောက်တစ်ဆင့်ကြရမယ်ဆိုရင်ပို့ရှုပ်သွားမယ်အဲ့တော့ query တော့ဖမ်းမယ်ဆိုရင်ကျွန်တော်ကဒီမှာတစ်ချက်သွားပြီးတော့ဘာလို့ရမလဲနံပါတ်1ကျွန်တော်တို့ကဒီမှာ insert လောက်တာလုပ်ပြီးသွားအဲ့တော့နောက်တစ်ခုကျွန်တော်တီဆောင်မယ်ဘာအတွက်လဲ public string value return ပြန်ပေးမယ် data query query အဲ့တော့ query မှာကျွန်တော် parameter မပါဘဲနဲ့ query ရင်လုပ်မယ်အဲ့တော့ဘာreturn statement ကျွန်တော်ကနားပဲထားထားအောင်မယ်လို့တော့သိချင်တယ်အဲ့တော့ query ဖမ်းလိုက်မယ်ဆိုကျွန်တော်ဘာယူရမလဲဆိုတော့ cursor object ယူရမယ်လို့မေးဆွေးပြောခဲ့တကယ်တော့ cursor object တွေမဟုတ်ပါဘူးကျွန်တော်အဲ့ဒီ column တွေအားလုံးပေးရမယ်ကျွန်တော် bear တွေအားလုံးကိုဘာတွေကိုယူဖို့ကျွန်တော် query ဖမ်းတာအောင်အဲ့ဒီ string value တွေတန်ဖိုးတွေအားလုံးကိုယူဖို့လေနော်bear ယူဖို့လေဆိုတော့ဒီမှာတစ်ချက်လာကြည့်လိုက်ဒါတွေအားလုံးကိုယူဖို့ဒီ column ထဲမှာရှိတဲ့ string တွေအားလုံးကိုယူဖို့အဲ့တော့ကျွန်တော်ဘာလုပ်ပေးလိုက်ရမလဲဘာလုပ်ပေးလိုက်ရမလဲဆိုတော့ column တိဆောက်ပေးရမှာပေါ့string ကျွန်တော်လိုချင်တဲ့ column တွေ array ထဲမှာ colu mmx column တွေကို array ထဲထည့်လိုက်။ဘယ် column တွေလဲ column name နဲ့ပြင်မယ် my hrb ya howto.student name ဆိုတဲ့ student id ကိုအရင်စလုပ်မယ်။ id ဆိုတဲ့ column ရဲ့ပြီးရင် my hrb ya howto.student name ဆိုတဲ့ column ရဲ့ပြီးရင် my hrb ya howto.student student code ဆိုတဲ့ column ရဲ့ပြီးတော့ comma ခံ my ကျွန်တော်ဒီမှာတစ်ချက်လာပြီးတော့နင်ကွင်းချေထားမယ် my helper.student series ဆိုရယ် column ဒီ column လေးခုယူမယ်လို့ကျွန်တော်ကကြေညာထားမယ်ပြီးမှကျွန်တော်ကဘာလုပ်မလဲ cursor value စတင်ပြီးဆောင်မယ် us or cursor c cursor c x equal to ဘာလုပ်မအောင်တော့ data query ဖမ်းမှာ db.query query ဖမ်းတဲ့ခါကျတော့ကျွန်တော်ဒုတိယ parameter ကိုယူပြီးဖမ်းမယ်ဒုတိယတစ်ခုကိုယူပြီးဖမ်းမယ်တံမွေးအများကြီးပါပါတယ်နံပါတ်1ကကျွန်တော် slash မသုံးသေးဘူးနောက်တင်ကန်းတာမှာသုံးမယ်နံပါတ်2 slash argument ကိုကျွန်တော်မသုံးသေးဘူးနံပါတ်3လည်းဒါလည်းမသုံးသေးဘူး group by ဒါရီကနောက်တင်ကန်းတာမှာလည်းသုံးမှာမဟုတ်ဘူးကျွန်တော် table name ကိုတော့သုံးမယ်ဟဲ့ table name နဲ့ရတော့ကျွန်တော်တစ်ချက်လမ်းပြောမယ် .db name ပြီးရင်ကျွန်တော် back column တွေယူမှာလဲဆိုတော့အပေါ်မှာကျွန်တော် column တက်မှတ်ထားတယ်ဒီမှာ၄ခုဒီ column ၄ခုယူမယ်လို့နော် order by မှာကျွန်တော်တို့ကနားလို့တစ်ချက်ထပ်ထားလိုက်မယ် control s save ထားလိုက်မယ်အဲဒါဆိုကျွန်တော်က cursor object တစ်ခုရလာပြီ cursor object ရလာရင် cursor object ကို looping around လုပ်ပြီးဖတ်တော့မယ်အဲတော့ for loop နဲ့ကျွန်တော်တို့ဖတ်လဲရတယ် while နဲ့ဖတ်လဲရတယ် for c. move to first ဆိုပြီးတော့ပြီးရင်ကျွန်တော်ကသူ့ရဲ့အဆုံးတက်မှတ်ကိုဟိုပထမကျွန်တော်က initial value ပေါ့ဒါကောင် end value c. not x equal to c dot x after left နောက်ဆုံးတစ်ခုရဲ့ after left နောက်ဆုံးရဲ့နောက်ဆုံး come on left ဆိုနောက်ဆုံးပြနောက်ဆုံးရဲ့ after ဆိုနောက်ဆုံးရဲ့နောက်တစ်ခုနောက်ဆုံးရဲ့နောက်တစ်ခုမတိုင်းမီအထိပေါ့အဲ့တော့ပြီးရင်ကျွန်တော် c dot move to next ဆိုပြီးတော့နောက်တစ်ဆင့်ကိုရွှေ့ရအောင်ဟုတ်ကဲ့ auto increment လောက်အောင်ပေါ့အဲ့ဒီအချိန်မှာကျွန်တော်ကဘာလုပ်မှာလဲ starter demo ကိုဖတ်တော့မှာဘယ်ကနေလဲဒီ cursor နဲ့ကျွန်တော်လမ်းဖက်မှာ import cursor database align ဘာဖြစ်လဲကျွန်တော်မိုင်းလာပြရမှာ
Okay, tiga sahaja lamp yang mai. Kalau sahaja lamp yang mesu ini, lalu tu dia beri kuari pelun jari dalam ini alam wah. Hari kah sahaja masih. Lamp itu mesu hari kah sahaja jono wah index ni lamp dia. Kalau index ni, kalau kalau index jono mesti dia tu jauh. Ini dia dia tu. ID, ID, EX, index sobi lo kolah index line. Kolah index ujian C to, kya kolah index sobi di mana line lo yare. Ujiannya kolah ye string value topan bi yare. Elo jom ID ujian madro my helper to student ID lo jom di chalam piom eh. Pin in tuan name, pin jom apa bahal jom. Student ID ye, student ni ya, apa le? Nih ID X enter is equal to C dot, kya kola index, lampir mana meja bahasa mana? My ECMP ya, apa dot student name sila ni. Biar jawa A, nih B Y go ID X enter is equal to C dot, kya kola index, mama jawa my ECMP ya, apa dot student ya, go suri cila lampir mana? Biar nak tahu aja nama index kah berubah lain yang mana kolah index kah student cd itu cd and x center x equal to c dot kah kolah index suri lo bawa lambiu ni mana my hcm biar double dot student x cd itu jauh lain bilang mana jika aja nama lupa orang lo mana parameter alam siwa bi sorry kolah index itu jauh lu jenah kolah index alam yang siwi tegel lo lo ni mana lo lo jauh jauh data tahu dia mau nyai si ni nene rule nyai si nene jalan rui alam stream atau kuku dia mah teri ame itu jono ah stream string string b i n d a b a object kuku di sana is equal to new string b a b mah string b a itu jono s b dot sudo panel lain me bah panel me itu jalan ada mui alam panel me jalan ada mui alam apa file number tiga ni oh sorry c dot get string string tu video jono kalau index b a itu jono ah id index kuna b a हाँ खामो आईडी इंडेक्स को लंबी लाइन है फिर जो प्लस आई कहने कॉम सिमी को ना लिखेंगे वहाँ तो टेम्पोरी तो पूरी मासूलो फिर जो प्लस कहने सी डॉ कैस्ट वे दूरियाँ कॉलर जो यारों में सी डॉ सीडी कैस्ट या डिस्ट्रेन फिर गांव कॉलर इंडेक्स का नई इंडेक्स फिर सिमी को लंबे में हाँ सिमी को लंबे चलिए ना के प्लस साइन क्या में पेज वाला सी डॉग सी डी क्या एसीआई डिस्ट्रेन सी डॉग क्या स्ट्रेन हो गया ठीक है कॉल है इंटर्स का नेम हो रहा है ना सी डी को आह को इंटर को ना बिल्ला पेज वाला स्पीड क्या प्लस साइन क्या मार्कोलन क्या पेज वाला प्लस हो गया स्पीड क्या प्लस हो गया सी डॉग क्या स्ट्रिंग हो गया तो जो कॉल है इंडेक्स का जा रहा है सीडी इंडेक्स लो प्रॉब्लम है ना जब टमुले गुलों यहाँ भी दिमाग जो नक्कु क्या मालू क्या लाये टमुले उन्हें स्ट्रीट भी जाए थे भी बटन जब भी मैं एसपी डॉट टू स्ट्रीट लो तेरा दिमाग लैंग को लगाओ ए टमुले यहाँ वो ऐ एक अबे अब दूर लैंग को मारे बिटियन क्वारी सुझे पढ़ाओ ने क्वारी लैंग को मारे नंबर दे पालो हमने हेल्पर डॉ ओपन सुविधा टीपी ओपन सुविधा डीडीबी ओपन यामे पे हेल्पर डॉ टीपी क्लोज सुविधा डीडीबी ओपन यामे फिर ऐपे जाए मार्जन हुआ हेल्पर डॉ सुविधा एशियन बी हेल्पर डॉ पालो हमने डीटा क्वारी जो लैंग को में लैंग को ये इन्होंने मान लावी रहा है एसटीआरजी स्ट्रिंग एसटीआर एक्स इक्वल टू जो भी स्ट्रिंग हो युद्धा पे टू स्टॉप मेक्टेस को बहुत और कुछ आ रहा है मैं कुछ आ रहा है जो स्ट्रिंग पे दे एसटीआर कॉपी को पे इन्होंने मान लावी रहा है मैं ठेले कर रहा हूँ और जो डीजा बिरे मासो जो ना तुम ठेले दे वाईफाई कुला प्ला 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 जो डीजा रहे जो पी ले में कुछ ना पी अगर चलो लाइवी एमुलेटर मारो है मेरे को लाइवी एमुलेटर वहाँ निकलना सॉन्ग है जहाँ क्वालिफाई ना नीने मिलो ना उसी तो नॉट नीटे मिलो क्यों कुछ ना डीजा क्वालिफाई उठ चेन्नई लाइवी मैं माला में कोशिश रहा है पीएन को जो डीजा बिया में मैं आऊँ मा 1001 ताकि ले लो बिया रहे 1 फालो में बिया हो जो 1 फालो में ठेम बिया मरी आह मो 1 फालो में ठेम बिया मो जो नो डीजा नकुट बढ़ता है ना जो student name index palu di dalam kula dan lihat aku indah cd indah ya name index kan jauh lebih malah view jenar palu jauh lebih student name ya student id ya dan aku yor juga
pointer ကိုပြန်ပြီးတော့ဖြန်းကြည့်မယ် query ဖြန်းရင် constructor is being ကိုပြင်လာလိုက်မယ် when file မပြတ်ဘူးဒီနေရာတကယ်မပြတ်ရတယ်ဒီထဲမှာမားလို့လားမသိဘူးအဲ့တော့တခြားပြင်ကြည့်မယ် name index student name string ပြန်ပေးတယ်ရလား string query ဖြန်းတယ်ဒါတော့ query ဖြန်းတဲ့အချက်ပဲကျွန်တော်အရေးကြီးတယ် columns student name student id okay လောစရကျွန်တော်ဒီမှာရက်လိုက်မယ်ဒါအမှားတော့မဟုတ်ပါဘူးကျွန်တော်ဖုန်းနဲ့ဆန်းခြင်းမြင်ရလိမ့်မယ်ဒီကိုစလုံး water tower နဲ့ဟောအဲ့ကျွန်တော်ဖုန်းနဲ့ဆန်းပြမယ် message ကို group ပတ်ကိုတစ်ချောင်းလောက်လိုက်မယ်ဖုန်းနဲ့မအောင်လဲကျွန်တော်ပြက်နာမရှိပါဘူးမအောင်တော့မဟုတ်ဘူးအောင်လို့အလုပ်ဖြစ်နေတာပဲပြက်နာပါလဲဆိုတော့အချက်သွား group ပတ်ကိုကျွန်တော် screenshot တစ်ချက်ရိုက်ထားလိုက်မယ်ပြီးရင်သူ့ကို rotate လုပ်ထားပါရမယ်ပြီးရင်ကျွန်တော်ဒီ data query ကိုတစ်ချက်နှိပ်ချလိုက်တယ်ပြီးရင်ကျွန်တော်က syntax လုပ်ပြီးတော့ကြာလာတဲ့ demo refresh နေပြီးနှိပ်ချလိုက်တယ်မှန်တယ်ကျွန်တော်0လို့ပြနေတယ်ဘာကြောင့်0လို့ပြနေတာလဲဆိုတော့ပြန်လာအခြေရှိနေတော့ဒီလိုဆို wifi လို့ပြရမှာနော် okay အဲ့ဒါကျွန်တော်ကနောက်တင်ကြတာကြာရင်ကျွန်တော်ရှင်းလိုက်မယ်ကျွန်တော်ခုပါစက်တအားယူညောင်းနေလို့ဒါပြက်နာမဟုတ်ဘူးတော့တရားလေးနဲ့လွယ်လွယ်လေးကျွန်တော်ရှင်းလို့ရတယ်အဲ့တော့ဒီတင်ကြတာမှာကျွန်တော်နှုတ်ဆက်မယ်ကျေးဇူးအများကြီးတင်ပါတယ် wifi ကူလာပါကိုရူမီနီယာပါ